ฉันรู้อารมณ์เป็นธรรมะเราผู้ดูไปชิญญานี่ดาวละมาเพื่อมาอยากไปจุดจุดมาซีซั่นบีเรียนอารมณ์เลยจุดจุดจุดมาแม้ว่าเราไม่ได้เรียนลาบัวแม้จะมีซีซั่นบีเรียนที่นี่มาไม่ลาเลยนะเออเทีนี้เสร็จที่มีอะไรกันที่มันลุกได้ที่อารมณ์อาบีเย็นคุณลุกได้ลุกมาเราเยี่ยงจีโอ้ได้มีแบบเราเยี่ยบไปโอ้ไอ้ตัวโอ้จริงๆมีโอ้ที่มีอาสุนีโอ้พิบาร์โอ้แล้วกูดีเยี่ยมไปชิมยาอันนี้เยี่ยมไปชิมยาอันนี้เนี่ยเป็นภาษาจีนกูได้ไงเองได้เยี่ยงจีเลยชิวายกันนำมาบ่าวเนี่ยดูดูชนะสิจังหวะนี้ที่มาชี้เนี่ยเป็นอารมณ์จักรวาลีมาแต่ข้าเดียวมาพบกูชนะงาบาลุ่มเนี่ยดูมีที่ช่วยอย่างอุตเตอร์ลุ่มพี่บีวันที่ช่วยจ้าวอุตเตอร์ลุ่มพี่มันบีเวดีมีด้านจุดเวกบุ้งวิชาเรลุ่มพี่บีจ้าวแต่แม่ที่ชัวร์พยายามเดินไปดูผีบีวันจะนอนนี่เนี่ยมาชิเล่ก็มาชิมยาอาลุงตีบีจินาโอเดรรู้สนายโอเดรเสียงแบบเช่นมาที่มาเย่มาชิมยาอันนี้เนี่ยโอเดรรู้สนาวันนี้พยายามเดินรู้สนาวันนี่มีลูกดีแต่มีเป็นนายจีเรลูกแต่บุษย์การด่าดีแต่ยิ่งที่ก้าวจากเรื่องโลก logistics ก็ยิบานิสเวลโลกเอราอุสนาจิจมานีโอยิมไปโลกยินเนปเดนโลเวชนาราโมโหเบเนยิงานียิมไปมุมันนิติเซนนั่งยันโลเอทุ่มยงพูดเรื่องยิบานิสเวลโลกลุงนี่เรื่องสิบปีจิจมานีที่ทำมุกวันนี้ดูจีเนียมโยวาน logistics ไม่ใช่โลจิสติกส์ดินิชิบยาวะไม่ใช่ชีวายไม่ใช่นะชีวายลูกตาโลจิสติกส์ดีเดย์ผู้สาวอินโดมาดีโลจิสติกส์เราดีมาชีเนี่ยเนี่ยลาเรนดูดีอยู่เลยเกี่ยวกับมีอาเซียนซ้ายดีสไลด์ดีจุดว่ามาจุดวิโดโกเต็งโกคุ้ยโกดีดามาเนี่ยวิบีว่าเกี่ยวกับจูชิเมทีมาต้องจ้าไม่ทีผมยาวดีอะไรมันดีอะไรผมยาวอะไรสิโอ้ดีเช่นนี้ดีอารมณ์มาชนะวุก่อนเนี่ยเช่นนี้ที่บ้านเออจุมาโลจิสติกส์ลูกย้อนไปด้านนี้ฉะนั้นนี่เนี่ยโลจิสติกส์กูเรียนอะไรลูกย้อนนี่โลจิสติกส์กับเบียร์อะไรลูกย้อนยังสิ่งนี้ด้านนู้นสิบวันยังนี่ด้านเออสิบวันมาบริวารในเรื่องย่อยเอ้าจีราเอ้าตีราเทคูเล่นเนี่ยกองนะเล่นเนี่ยเนี่ยนะเทคูโลจิสติกกองเนี่ยตบวันไหนมาพระเจ้าเนี่ยโลจิสติกกองยิ่งจีซันนี่ซาโตนี่อโวซาอีพิซิริโอเชมีโบไนအဲ့လိုအချိန်မီရတဲ့တက်ကအချိန်မီမရတဲ့တက်နဲ့ရှင်လိုက်သူနိုင်ပါသေးတယ်အဲ့ရှစ်ဖက်မှာတော့လူကြီးစစ်ကအရေးကြီးတယ်ဒါတော့မို့ရှစ်ဖက်လို့ပြောရင်တမ်ရော်ရီဘုဒ္ဓကြီးဒီအာလုံးကမတင်မနေရဘာသာရတစ်ခုနေနဲ့ဒီတက်ပွဲတွေမှာရင်ဆိုင်တက်ပွဲတွေလုံတော်တင်တာတပိုင်းဘာလို့တင်မလဲဆိုလူကြီးစစ်တင်ပြီးပါလားlogistic ကောင်းတဲ့ logistic ထီရောက်တဲ့တတ်မတော်ဒီအောင်မြင်ပါဒုတိယကမ္ဘာစစ်မှာအမေရိကန်မဟာမိတ်နိုင်ငံဘာကြောင့်အောင်မြင်သွားလဲလို့မေးရင် logistic ကောင်းတယ်အခုဒီဘက်ကမှလည်းအမေရိကန်နိုင်ငံရဲ့အင်အားဘာကြောင့်ကြီးလဲလို့ပြောရင်လက်နက်တွေမပအောင်တော့ logistic ကောင်းတယ်
လိုအပ်တဲ့ခရမ်းကြီးကြောင့်လိုအပ်တဲ့အထောက်ပံ့နေလိုအပ်တဲ့စစ်တီးကြီးကိုအချိန်မီပို့နိုင်အဲ့ဒါလူတစ်စစ်ကောင်းတယ်အဲ့တော့အဲ့ဒီအခြေခံကိုယူပြီးတော့ရှင်းပွားလုပ်ဝန်းရှိတယ်အာယူစေချင်ပါတယ်တို့ဒီလည်းပဲဘုံတို့ကြီးတွေပဲအဲ့လိုစားရတဲ့မျိုးတော့တို့ဒီလည်းပဲတိုက်ပွဲဝင်နေရတာပဲအော်ဒီညမှာတို့ကြီးတွေဦးဝေးလူလေးရှိတယ်စကားပြောရင်းနဲ့ကျတခုဝဲတိပေးကြီးနဲ့တော့ရှင်းပွားလုပ်တဲ့တူလေးဘောရှင်းပွားပညာလေးလာတဲ့တူပါရှင်းပွားလုပ်တာတော့ရှင်းပြန်မှုမကြောက်နဲ့တော့ရှင်းပြန်မှုမရှိရင်ရှင်းပွားမလုပ်တဲ့ရှင်းပြန်မှုရှိမှရှင်းပွားလုပ်တဲ့ပုံစံမမိပါဘူးဒါကြောင့်မို့ရှင်းပြန်မှုဘာနဲ့ရှင်းမလဲလို့ပြောရင် logistic နဲ့ရှင်းပါပါဒါကြောင့်လည်းမင်းတို့ဘာကြောင့်ရှင်းပွားကြီးတို့တဲ့လူမီးတို့ရဲ့ logistic ကောင်းလို့အဲ့တော့ခဏညမောက်ခင်မှာကြည်နိုင်ဘာတွေဖြစ်နေလဲဆိုရင်ဒီမှာရှိတဲ့လူတွေသိပါလေအဓိကတော့ပါလဲဆိုရင်ရှင်ပြိုင်မှုဖိအားတွေသိများတိုင်နေရပြီတော့ကာကွယ်လို့မရတော့ဘူးအခုမှရင်ပြောတယ်ဘုံရောကဘုံရောမှာဘုံရဆောင်မရှိတော့ဘူးတော့တော့အကြောင်းလေအိန္ဒိယပြည်လာတဲ့ဆောင်းနေတရုတ်ပြည်ဆောင်းတဲ့လာတဲ့ဆောင်းနေဒီမုံရဆောင်းတဲ့အရင်ကလည်းကောင်းနေဇီလင်တက်တာဒါကြောင့်မို့လုံမရှင်များကိုအားပေးချင်တာတော့ရှင်ပြိုင်မှုကိုမကြောက်ပါဘူးရှင်ရတော့ပါတော့ပြန်ရတော့ပါအရေးကြီးတာတာဖို့ပဲလို့တာပိုင်ရှင်များထွက်ပြီးပိုင်းကိုထွက်ပြီးဒီများထွက်တဲ့ကောင်းတယ်ကျွန်တော်ငယ်တော့ပြောတယ်ဉာဏ်ပေါင်းတက်တာဉာဏ်နဲ့ဉာဏ်ပဲကောင်းလဲကောင်းမယ်တက်တာလဲဆိုရင်ကိုယ်ကိုယ်မျိုးသုံးပါအဲ့လိုပြောတဲ့အခါမှာအခုဗမာပြည်မှာဖြစ်နေတာဝေလုံလုံးနဲ့ဉာဏ်အရဆုံးကျွန်တော်ရဲ့အတွေးခေါ်မှာမဆကအတွေးခေါ်ဆွေးနေလို့အားလုံးကအကာအကွယ်တောင်းနေလို့အစိုးရကူပါအစိုးရကယ်ပါလို့ပြောနေလို့စီဝါလုံတာစဝါနေပြဆိုင်ဘူးတော့အစောကဒီစီဝါလုံနိုင်အောင်ဖန်တီးပေးတဲ့လူပဲဖြစ်တယ်တကယ်လို့မှကိုလို့မှဒါကြောင့်မကြောက်ကြပါဘူးနောက်တစ်ချက်ကဒီနေ့မင်းကတော့ဆွန်နေပြီးသားလို့အောင်းမြင်ပါလိမ့်မယ်ဟိုအခုလိုက်ရပြောတယ်ဆွန်နေတယ်လို့ထင်တယ်အကြောင်းရတယ်ဒါပေမဲ့ရှာသိပြီးကျင်တာတော့ဒီမှာရှိတာထွက်ဒီပိုင်ရှိနေ ID ကိုအကောအခုကမှ GPS မရှိတဲ့ truck ကကင်းပြီတော့အခုချိန်မှာတကဘာလုံးဘလူပဲတော့တာ GPS ရှိစိုက်တဲ့နေရာပေါ်လို့ရတယ် satellite ကနေဘီပုံရှိဒီမှာရှိတဲ့လောကရှင်များကိုတိုက်တွန်းနေတယ်မိမိပိုင်တဲ့ truck တွေမှာ GPS တက်လို့မရဘူးစနားလို့ရတယ် GPS ကိုဈေးကြီးတမူးကြီးအောင်ဈေးကြီးအောင်လောက်တာမဟုတ်ဘူးတော့GPS ရှိတော့ရေမောင်းနဲ့ကိုယ်နဲ့ကြမှာယုံကြည်မှုပြေဝါရှိပါသူဘယ်နှမိုင်းမောင်းနေဓာတ်စီဘလောက်ကုန်နေဘယ်နေရာမှာရက်လဲဆိုတော့အားလုံးကို record လုပ်ရအောင်စဉ်းစားပြရတော့ဒီဒင်းကြီးကလည်းကိုယ်မှာရှိတဲ့အတွင်းပြဿနာတွေနဲ့စဉ်းစားတာတက်ကိုကိုယ့်ရဲ့အခွင့်အရေးတိုးတက်အောင်အတွေးကိုယ်နဲ့နည်းနည်းပြင်ကြပါလိမ့်ရေးကြည့်တာကျွန်တော်နိုင်ငံမှာ globalization မမဘီတီဘီလည်းပဲလုံးလုံးလို့မရတော့ဘူးတော့မမဘီပဲကော့ကိုတီးကြနေမယ်လို့ဆိုတာမဖြစ်တော့ဘူးကမ္ဘာကြီးနဲ့ပတ်သက်နေအောင်တိုင်းပြည်တွေနဲ့ပတ်သက်နေအောင် globalization ကဖြစ်နေတောင်းလို့လည်းမရတော့ဘူးတိုးတက်တဲ့နေရာနေအားလုံးက globalization ကိုလက်ခံတယ်အခုဒီအချက်၃ချက်ကိုဗီယက်နမ်မှာလည်းလက်ခံတယ်ကမ္ဘောဒီးယားမှာလည်းလက်ခံတယ်စင်ကာပူမှာလည်းလက်ခံတယ်ကျလို့ရှိမှလက်ခံဖို့ခက်နေတယ်။ဘာကြောင့်လဲ။ပြန်ရမှကြောက်တယ်။ ITO မကြောက်ချင်ဘူး။ ITO မရင်ပါလို့။ပြီးတော့မှကိုယ့်အကူနေမယ်ဆိုတဲ့စိတ်ကရှိနေတော့ဘလို့နဲ့မှမပတ်သက်ချင်ဘူးဆိုတဲ့စိတ်ကရှိနေတော့ကြောက်အောင်နော်။အဲ့တော့ logistics တမားရီကိုယ့်ရဲ့အလုပ်ပါပါလဲဆို။ဘယ်ကနေစလဲ။ကုန်ကြမ်းကနေစတာတော့ကျတော့
ရင်မိုင်ရှင်များခမဲရိုက်တောင်ကကုံချမ်းကြီးကနေစပြီးကုံချမ်းဝေယူကနေစပြီးတော့စားသောလူတွေရှိရောက်တဲ့ဒီပို့ပြီးကိုယ့်ရဲ့လောကအင်မတန်ကြည်ရတဲ့လုံးတော့ခပ်ဖို့မစကားပါနဲ့ဘူးဒီစစ်ဒီရင်လုံးကိုခပ်ဖို့ transportation ကိုခပ်ဖို့မစကားသေးဘူးထုံးတဲ့ချင်ရနေစားသောတဲ့အချင်းကြီးပေါင်းနေပတ်တပါလို့အရေးပါပါလေအရေးကြီးလေဆိုတော့စတင်ပြကြပါလေဒီကြောင့်မို့ logistics ကိုစဉ်းစားရင်အဓိကဘာပါလဲလို့မေးဒါလေးတော့ဒီမှာရှိတဲ့လုံမရှိနေဘူးတောင်းမှန်ကြပါလေကိုပြောရတဲ့အားလုံးဟာဝေဖန်တဲ့ပုံစံမရှိပါဘူးအကြံပေးတာပဲရှိပါလေဖြစ်စီတယ်လို့ပါအမပြီးမှရှိတဲ့စီဝိုင်းလုံမဒီမှာအာအနေဆုံးကဘာလဲလို့မေးဒါပါ customer serviceလေဘူးမကြည့်စားတော့သူမလိုက်အကောင်းဆုံးပဲထောတယ်မရှိအကောင်းဆုံးပဲဘာကြောင့်လဲပြီးသူဆိုင်စိတ်ကမပြောက်သေးဘူးရှက်ကြရတာပြောတယ်ဒီမှာလက်တက်ပြောတယ်အစိုးရစီပွားရေးလုပ်ရင်မဖြစ်ဝင်းသူဆောင်ဖြစ်ဝင်းသူဆောင်မှတ်မိမယ်ဝင်းသူဆောင်ကိုတိတ်ပြောစရာကြာတော့လို့ရှိချင်ရန်ကမှရှိတဲ့ဝန်သူစားအခုတော့မရှိတော့ဘူး။အာရှအီလာမအပေယူတိုက်တဲ့မုန်တီတွေ့။ဘာကြောင့်လဲလူဆရာမှမရှိတာ။ဝယ်ရလူတွေတရားမှမရှိ။ရောင်းနေတော့လည်းဘာမှမရောင်းရဘူး။ဘာကြောင့်လဲအဓိက service လုံးဝမရှိဘူး။ဘယ်ရလာလဲ။မဆလာစိတ်ကလာမှာ။ဒီလိုပါရင်ဆိုင်ချော့မရောင်းရတဲ့လက်ခရဟုတ်တယ်တယောက်မှမရှိနဲ့ညကရနေတဲ့လူကမကြိုးစားတော့ဘူး။ဒါကြောင့်မို့လူမရှိပြန်။မိမိရဲ့ကုမ္ပဏီကဝန်ထမ်းတွေကို service တင်ထားပါ။ service ဆိုတဲ့စကားလုံးကတန်ဖိုးရှိတယ်နော်။ service ကဝန်ဆောင်မှုမဟုတ်ဘူး။ဘာလို့ပြောရလဲ။ service ကျုံလို့ပြောတာ။စီဝါရီလုပ်တဲ့သူကကျုံနေနော်။တခင်ကဘာလုပ်လဲ။ဟုတ်တယ်ဟုတ်တယ်မရှိစီဝါရီမရှိဘူးနော်အဲ့တော့ဒီအခြေခံကြကြစဉ်းစားပြီးပါဆရာတို့နေနေတော့အစိုးရဝန်ထမ်းတွေအရာရှိတွေလူကြီးတွေကိုအများကြီးတီးပြီးမင်းတို့ဒီကျုံနေအစိုးရဝန်ထမ်းဆိုကျုံဖြစ်ရနိုင်ငံရေးလုပ်တဲ့သူကကျုံဖြစ်ရတကယ်မလုပ်လေပြည်သူအခုတော့တချို့နေရာမှာပြောမရတကယ်မလုပ်လေဝန်ထမ်းတွေအစိုးရအရာရှိကျုံ့ဘူးလေပြည်သူတွေသိအောင်ဒါကြောင့်မို့ခရီးစားပြီးကိုကုံမီမှာ service ကိုတတိထားပါပြီးတော့မှစီဝါလို့ရ order ဘာအခုဖြစ်လာပါလဲ service ဆက်နဲ့တိတ်အချိန်ကုန်တာပဲတော့ IT အားလုံးကြောင့်စက်ကူလုံးဝမတော့အောင်လုပ်ပါဒီကုတ်ဒီဒီအုပ်ရှိစက်ကူဘာတော့လုံးနေလဲအခုတိ IT ရှိနေတာတော့စက်ကူမလို့ရင်စက်ကူမတော့ရင် paperless ဖြစ်ရင်ဒါကြောင့်မို့ဒီမှာအဘကဖွဲ့ရဲပါရင်ဘာနေလဲပါဆရာတို့ကျူးစားတာ cashless society ငွေမလို့ရဲငွေမတော့တဲ့လူပွဲစီဖြစ်အောင်လုပ်လို့မရဘူးဒါကြောင့်မို့ order ရှိတယ်နောက်တစ်ခါ12နဲ့ signer inventory ပေါ့ပစ္စည်းတွေကိုတုံလောက်ပါတုံလောက်နေတွေပြီးတော့မှခင်ဗျားတို့အားလုံးပါတဲ့တည်ဖို့ဆောင်ရည်အဲ့တော့ရေမောင်းဒီရေမိုင်ရှင်များအနေနဲ့ကတော့အဓိကအရေးကြီးတဲ့လေးချက်မှာကိုယ့်ရဲ့တာဝန်ဒီနံပါတ်၄ဖြစ်နေတာ transportation ချောမွေအောင်မြန်ဆောင်တွက်လည်အောင်မှန်ကောင်လို့ကကိုယ့်တာဝန်ဖြစ်တယ်လို့ပြောရဲကိုယ်ဒုတိယပိုင်းမှာတော့ဘယ်တော့အရေးကြီးတဲ့ဆိုတာဆက်ပြောပါမယ်နော်ဒီ logistic ဘယ်တော့အရေးကြီးတယ်ဘယ်တော့တိုင်တာတည်ရှိတယ်စီဝါရီလုပ်ရင် logistic machine မအောင်မြင်နေဆိုတော့တင်ပြချင်ပါလေ။ဒါကြောင့်မို့လုံမရှင်များကိုကိုရောကိုလုံမရှင်ဒီအားလုံးအားကိုးရတော့တို့နိုင်ငံမှာလုံမရှင်ဒီရှိမှကြီးပွားမှာချမ်းသာမှာ။ပစ္စည်းမဲ့ဒေါ်လာကြီးအတွင်းမရှိနဲ့တော့တတိယဒီရှိမှဝန်ထမ်းတွေရှိမှတော့တတိယကြီးပွားမှာအလုပ်တွေပြီးနိုင်မှာတော့ဒီထဲမှာရှိတဲ့လုံမရှင်ဒီခင်ဗျားတော့အန်ရှင်ဒီအလုပ်ကြီးပြီးတဲ့လူတွေကိုယ့်ကိုယ်ကိုလည်းဂုဏ်ယူတော့အများတို့ကြောင့်အလုပ်ကြီးပြီးနိုင်တာဒါကြောင့်မို့လုံမရှင်တွေကိုပြောချင်တာ
ဆုံးဖြတ်ပါပြီးတော့ဆုံးဖြတ်တဲ့အတိုင်းလုံးပါပြီးတော့အောင်မြင်အောင်ကြိုးစားဖြတ်အောင်ဆုံးတော့လာပြောတယ်ဒီဘွေလိုရတဲ့အကြောင်းနော်အတဏီကြားတယ်အတဏီကြားရုံနဲ့မကျင်နိုင်တယ်နော်လူနိုင်ငံမှာအတဏီကြားပြီးသွားတဲ့ဘွေအများကြီးဘွေရှိတော့ပြောလိုက်ကြပါနောက်ပိုင်းမှာ commitment မရှိဘူးဆယ်လုံးကိုလုံးဝအာရုံရှိမဖြစ်ပါစေနဲ့တော့ဆုံးဖြတ်ပြီးဆုံးဖြတ်တဲ့အတိုင်းလုံးနိုင်အောင်ကြိုးစားကြပါတိုက်တွန်းကြည့်ဒီနေ့ရဆိုတာနေ့ရအချိန်ကိုဒီမှာလူနေ့300ဆိုတာနေ့ရတာမှုရှိတဲ့လူတွေမို့ဆုံးဖြတ်ပြီးတော့ဒီစိတ်မမအကောင့်တွေပေါ်ပါ commit လုပ်အောင်မြောင်လုပ်ပြီးပါလို့အဲ့တော့ဂဏိဆရာဘာဖြစ်နေလဲစာတုံးသူတွေရဲ့ပုံစံတွေပြောင်းသွားပြီ။ကျေလို့ခင်မဟုတ်ဘူးလား။ကိုကိတော့တော့စားစရာဒီသူဆိုင်မရှိ။မစင်စားမရှိ။ကိုက်စရာဆက်ပြတတ်တာမရှိ။တော်လိုက်စီရလေပက်ဆူရမရှိ။အခုကြောင့်ဝီးကြရင်များတော့သူတို့ရဲ့လိုအပ်ချက်တွေကဖြစ်ဖို့ပြိုးလေ။ဒါကြောင့်မို့ခမရတော်မှာဘာလဲလို့ပြောရင်သူတို့ချင်းတော့လုပ်ပြရတယ်။ဒါကြောင့်မို့ဒီဆရာတို့ဒီမိုင်ရှင်များကို3ပြေးတင်တာ။ခမရို့ရဲ့ဖောက်တယ်ကဘာလုပ်လဲ။မိပါတော့။အဲ့ဒီဖောက်တယ်ကိုချင်းတော့အောင်လုပ်အောင်မှာကုတောင်းလို့ဆိုတာမမိပါနဲ့။ဆရာတို့ကိုသိမ်းပြအဲ့မှာအများအားပြောတယ်။ချိဝါလို့ရင် customer first ဟုတ်တယ်လိုအပ်ချက်ကိုပေးရမှာငါတောင်းကိုစီအစိုးရလိုမဟုတ်ဘူးနော်လာလာမလာလာဝဲဝဲမဝဲဝဲဆိုတဲ့စိတ်မရှိအောင်ဝဲအောင်မလုပ်အောင်မလာအောင်လုပ်အောင်အဲ့ဒါလေးကိုသိထားကြည့်ခြင်းလေကိုပေးတဲ့ဝန်ဆောင်မှုကိုရောင်းတဲ့ပစ္စည်းတွေကိုကျင့်တတ်အောင်လုပ်ပေးပါဒါကြောင့်မို့ရှိဝိုင်းလုံးမရှိသည်ကျတော့ဒီမရှိမြတ်ကျွန်တော်တောင်းဘာလဲလို့မေးရင်နံပါတ်1ကဈေးချောင်း reduce cost ဈေးကြာရင်အပြတ်ပုံများဈေးချောင်းလောက်တာနေတော့ရင်းနှီးမပြေတော့မပြောတော့မဟုတ်ဘူးလို့ဈေးတောင်းရင်းနှီးမပြေရင်ရင်းနှီးပြက်သွားရင်ဘယ်တော့ရောက် cost ကိုတရတာကျွန်တော်နိုင်ငံမှာ cost ကို short အောင်ပြောရင်လောတာကိုမလုပ်လိုက်ရင်နာမနာမနိကကော့စကတဲ့ရှော့တူကွာလတီအီလက်ထရိုမာကုကာရီတက်နေရမှာနော်ကြည့်လိုက်တာကုကာကိုတုံးနေတဲ့စိတ်ရှိအောင်ကြိုးစားပြပါကုရင်ကွာလတီရှိဖို့ကိုယ့်ရဲ့ရင်မောင်းရဲ့ကွာလတီကြည့်ဖို့လိုတယ်ရင်မောင်းရဲ့ဆက်ဆံရေးကိုကြည့်ပါရင်မောင်းတွေကိုပေးရတဲ့ယူနီဖောင်းကိုတက်တက်ရဖြစ်အောင်လုပ်ပြပါဒါရီယာလိုလိုလားဒါကြောင့်ဒီမှာရှိတဲ့ company ပိုင်းရှင်တွေကိုအပြည့်ကြည့်ပါအောင်တော့လည်းများဟာစီယာတာဆိုဈေးကုန်မယ်လို့ပြောတယ်ဈေးကုန်တာကိုစိတ်ပူရင်ရေမောင်းနေစွတ်စွတ်ပြက်ပြက်နဲ့မောင်းတာကိုလက်ခံမလားမဖြစ်ဘူးနော်ညစ်ပတ်တဲ့ကားတွေကိုမောင်းမလားပိုးမလားမဖြစ်ဘူးနော်ဒါကြောင့်မို့ကျွန်တော်အနေနဲ့စဉ်းစားကြည့်ရင်တော့ကိုယ်အနေနဲ့ဖောက်တဲ့လူကျင်တာပြီးပါပင်းနဲ့အောင်ကြိုးစားဖို့လိုတယ်တော့ကျွန်တော်တို့ပြီးတယ်။ဟုတ်တယ်လူကြီးတော်ပင်းနိုင်ကိုယ့်ကုမ္ပဏီကိုသုံးမှာကိုယ့်ကောင်ကိုသုံးမှာဟုတ်တယ်ကောင်မငင်းနဲ့တော့ဟုတ်တယ်ကအမှန်နော်ကျွန်တော်အမြဲတမ်းပြောရဲ customer is always right လို့ပြောရဲအဲ့လိုလုံးလိုက်ကိုကြီးသူများတွေရှင်ဘာသာနဲ့ cost တားရီမိုးဆောင်မှုကိုကြီးတက်တားရီကိုကတော့မြတ်မှာဒါကြောင့်မို့ logistics ကိုစဉ်းစားရင်ကျွန်တော်အနေနဲ့ပြောဖို့ကအရေးကြီးတာ customer level အမြင့်ဆုံးဖြစ်အောင်လုပ်ပါသူများ company ပြီးတဲ့ဝန်ဆောင်မှုနဲ့ကိုယ့် company ပြီးတဲ့ဝန်ဆောင်မှုမတူအောင်ပိုသာမယ်ကိုယ့် company ရဲ့ဈေးကတက်တာမယ်ပြီးတော့အရေးကြီးတာကောင်းမှာလို့ပြောပြီးတော့မှဆရာတို့စီးပွားရေးလုပ်ငန်းရှင်တွေအဲ့ဒီပေးခြင်းနဲ့နည်းနည်းရှိပြီးတို့နိုင်ငံမှာအချင်းချင်းတောင်းပါအချင်းချင်းပြောင်းတော့နိုင်ငံရေးအချင်းချင်းပြောင်းတော့ဈေးကွက်အချင်းချင်းပြောင်းတော့မိမိတောင်းရပါလေဆိုပြော့ပြောင်းမှုလိုတယ်နော် flexible
ပြောင်းလဲလာတဲ့အချိန်ကြီးနေနဲ့ကန့်ညီရောပြင်မရဘူးအရင်ပုံစံနဲ့စီဝါးလုံးကြီးလို့တော့အောင်မှာမဟုတ်ဘူးဆရာပြောတယ်အခုခေတ်မှာနိုင်ငံရေးဘောကားပြီးတော့တည်အောင်လုပ်တော့နိုင်ငံရေးနဲ့စီဝါးချိဆက်မှုစဉ်းစားပြီးပါလို့ပြောတော့တတိစိတ်ကစဉ်းစားရင်အင်မနာမခက်ခဲတဲ့အလုပ်ပါခါတော့ပိုတည်ပါလိမ့်ပိုပြီးလှုပ်ရှားတဲ့ဒီကြောင့်ကိုကိုအနေနဲ့ဆရာတို့စဉ်းစားစီဒီမှာရှိတဲ့လူတွေအားလုံးပါပညာရှင်တွေလည်းပါတော့ equation တစ်ခုညီမချင်းတစ်ခုပြပါမယ်ကို့လောက်ပါဒီသုံးခုပါမှာတော့နံပါတ်1က supply နံပါတ်2က facility ကိုစီမံတာ materials management နံပါတ်3ကဖြန့်ဖြူး logistic logistic ကိုပြောရင်ဒီသုံးပိုင်းပါတယ်ဆိုတာမပြည့်စုံဘူးအဲ့ဒီသုံးပိုင်းပါဖို့ logistic ကစဉ်းစားရင်supplier ပါလဲဆိုရင်ထုတ်လုပ်တဲ့နေရာကိုကုန်ရမ်းတွေရောက်အောင်ပို့တာပြီးတော့မှ distribution ပါလဲဆိုရင်ထုတ်ပြီးတဲ့ပစ္စည်းတွေကိုစားသုံးလို့ရှိပို့တာအဲ့တော့ camera တောင်းမှာတစ်ခုပဲတော့အဲ့ဒီပုံစံကိုခဲလို့သိပြီးသား inbound နဲ့ outbound အဝင်နဲ့အထွက်ဒီပုံလေးယူတော့လို့အဲ့ဒီပုံဒီ camera တော့လုပ်ပဲကျမတို့အားလုံးရဲ့အလုပ်ပါပါလေအရင်လို့ဘာကြောင့်လဲအစိုးဆုံးကပါလေကစားမစားသုံးသူစားသုံးသူရှိရောက်အောင်တချို့ကြောင့်ကျမတို့စက်တီမီတာထိလာတယ်ကျမတို့ဂရီအလေးမှာပထမဆုံးအပေါ်ပဲကြည့်ပစ္စည်းထွက်တဲ့နေရာนี่ထုတ်လုပ်တဲ့နေရာအဝါကိုပို့တယ်တယ်ဘုဆောင်ကြီးကဲတော့ကားရီနဲ့ရင်းနေတယ်တယ်ဘုဆောင်ကြီးပို့ပြီးတဲ့ခါမှာထုတ်လုပ်ပြီးတဲ့ကုန်ရန်ကုန်ရန်ကိုပို့တယ်ထုတ်ပြီးတဲ့ကုန်ကြောတွေဘယ်လိုပို့လဲဆိုရင်ဆက်စားဖို့မရှိပို့တာပထမဆုံးဒုတိယနည်းနည်းလေးအစ်စ်မြင်လာတဲ့အခါကျတော့ကုန်ရနေကိုထုတ်လို့ရနေရမှာပို့ခင်ဘယ်လိုပို့လဲဆိုရင် W လို့ခေါ်တဲ့တူလောင်ယုံကိုပို့တယ် warehousing ကျွန်တော်တို့ဒီ warehouse ကပတ်တည်ရမယ်တော့ဒီတူလောင်တွေဒါကြောင့်မီးခိုးရောင်ကတော့ဒီ transport ကိုပြောတာထုတ်လို့ပြီးတဲ့ခါမှာလည်းပစ္စည်းတွေကိုချက်ချင်းစားသုံးလို့ရှိလက်ထဲမရောက်ခင်ဘယ်လိုပြန်ပို့ရပြန်လဲဆိုတူလောင်ယုံဖြစ်တယ်အစိရှိကိုပြန်ပို့ရမယ်။ဒါကြောင့်မို့ဆရာတို့အကြောင်းကြီးကွဲထားတယ်။ခမတို့အားလုံးရဲ့တောင်းပန်ကမိလို့ရောင်တောင်းတောင်းဆုံးမရှိတဲ့နေရာကြီးရှိတယ်လို့တောင်းလို့ရုံသုံးရတဲ့အနေအထားကြီးရှိပါတယ်။အဓိကကခမတို့တောင်းပန်ကခုပဲတော့ inbound နဲ့ outbound အဝင်နဲ့အထွက်အဝင်ကဘာဝင်တာလဲ။ကုန်ရမ်းကိုဝင်တာ။အထွက်ကဘာလဲ။ကုန်ကြောကိုထွက်တယ်လို့ဆရာတို့ပြောပါတယ်ဒီတော့အဝင်းကြီးဘာရှိလဲဆိုရင်ပစ္စည်းတွေဝယ်တယ်အဲ့ဒီပစ္စည်းတွေကိုအစင်းဖြစ်အောင်လုပ်တယ်အဲ့ဒီပစ္စည်းတွေကုန်ချမ်းတွေကိုတုံတော်ယုံနဲ့ရောက်ဆရာတို့ပို့ပါခြင်းဖြစ်ပါတယ်ဒါတွေကတော့သိပြီးသားတွေပါဒါကိုသတိပေးတဲ့အနေနဲ့ဒီချက်ကအရေးကြီးပါအထွက်ကြဒီမှာလည်းပဲပစ္စည်းတွေကုန်ကြောတွေဖြစ်လာပြီကုန်ကြောတွေဖြစ်လာတာတွေကိုစားသုံးတွေရှိရောက်ပါ end use နောက်ဆုံးစားသုံးတွေရှိရောက်ပါပို့ရတာဖြစ်ပါဒါကြောင့်မို့ဆရာတော်ဒီမှာရှိတဲ့ခေါ်ပြောပွဲမှာဒီမှာဆုံးတွေ့ဆုံးပွဲဒီနေ့ရဲ့အခမ်းအနားကခုနမေးပါတယ်ကြည့်ဖြစ်စီနေတာတော့တိုက်ပြည့်ရဲ့ logistic strategy တခုပေါ်ထုတ်နိုင်တဲ့စုနည်းချက်ဖြစ်စီနေဘူးဒီမှာရှိတဲ့အတန်နေကြပြီးစုစည်းပြီးတဲ့အခါမှာlogistic strategy logistic strategy ရပါလဲဆိုဥတိချက်ကပါလေဥတိချက်ကပါလဲဆိုကိုအကြံပေးကြည့်မယ်တော့ခင်ဗျားတို့ဘာဒီဆွေးနွေးတမ်းမတော့မတည်ဘူးမနေ့ကလည်းဆွေးနွေးတာရှိတော့ခုနလည်းပြောတယ်ဆွေးနွေးတာတွေတတ်ထားတယ်တော့ပြန်ပြီးဆွေးနွေးလို့ရတယ်လို့ပြောတော့ဆရာအနေနဲ့တော့ဖြစ်စီနေတာ logistic strategy မဟာဗျူဟာရဲ့ဥတိချက်နံပါတ်1ကတော့ကိုလုပ်တဲ့အလုပ်တွေဒီတဲ့ကိုယ်ကောင်းပါလို့စဉ်းစားပြီး service improvement တ
ပြောင်းလိုက်တော့နေ၅လရီမျက်ဝေပြီးပါကိုတိတော်အချင်းချင်းမျက်ဝေစီနေကိုလုတ်တယ်လို့ဘလို့လုတ်နေတာလဲဒီလေကောင်းဘာလုပ်အောင်လဲ transport နဲ့ပတ်သက်လို့ truck နဲ့ပတ်သက်လို့စဉ်းစားပြီးပါပြီးတော့မှနောက်စဉ်းစားစီနေတာတော့ cost production ဈေးတော့ဘာလုပ်ကြဒီရင်းပိုင်ရှင်းနေမိမိလုပ်တယ်လုပ်တဲ့အခါမှာဈေးတောင်ဘာလို့ရမလဲဆိုတာမျိုးစဉ်းစားပြပါဒီနေ့မှာ ITO ဈေးကြီးတယ်လို့မတင်နဲ့တော့ ITO မူလမှာဈေးကြီးပေမဲ့ရေရှည်မှာဈေးတတဈေးကြီးပြစ်ဆိုပါတော့ပြီးတော့မှအရင်းကြီးတောင်ဘာလို့ခမရောတော့ရင်းပိုင်ရှင်းနေနေတဲ့ကာဈေးဂျင်းညာဘယ်လိုလဲဈေးတကြီးရခင်ဗျာကာရီဝင်ပုံပြီးဈေးကြီးလို့မှာဒါပေမဲ့အဲ့ဒါဒီအလုံးတိုင်းနေပြီးတော့လုတ်ကြပါတော့ပြောတယ်။ဒါပေမဲ့အဲ့ဒီ strategy ပေါ်မှာမူတည်ပြီးတော့ဆက်တင်လာတော့ခမတို့သုံးခု logistic manager တာဝန်ယူတဲ့ company တစ်ခုချင်းဒါတော့ပိုင်ရှင်တွေတယောက်ချင်းတွေ့ဆရာပြောတာပါ။အချက်သုံးရဲ့လိုရလို့ခင်နေနံပါတ်၁ကမိမိပြီးတဲ့ဝန်ဆောင်မှုကောင်းမှုလိုတယ်။ပြီးတဲ့ဝန်ဆောင်မှုကအချိန်မှန်မှုလိုတယ်။ပြီးတော့ငွေသက်သာမှုလိုတယ်။ဒီပေါ်မှာအခြေခံပြီးတော့မှဆရာတို့ခင်ဗျားတို့အားလုံးကို3 days ရှိနေတာကိုဒီနဲ့ဒီအချက်5ချက်ရှိတော့မပြီးပါဘူးအမြတ်ရအောင်လုပ်ကြတော့ဒုမရှင်မြတ်အမြတ်မရရင်ဘာမှမလုပ်နဲ့တော့ခင်ဗျားတို့ပရိတ်တလုပ်တဲ့လူတွေမဟုတ်ဘူးတော့အရှုံးခံပြီးလုပ်လို့ဆိုရင်တမောဝိတ္တစကလုံးဒီကိမမတုံးနဲ့ဒီကိမအရှုံးခံရင်ပြုတ်ပါအရှုံးခံပြီးအစိုးရရှိရလက်ပြတောင်းတဲ့ခင်မဟုတ်တော့အရှုံးမခံနဲ့အမြတ်ရအောင်လုပ်ရမယ်အမြတ်ရဖို့ဘာလို့လဲမားကတ်တင်ကိုပစ္စည်းကိုလူတွေသိအောင်ကြော်ညာဖို့ကိုလေစင်းပြီးတော့မှအောက်ပေါင်းထုံးလုံးမှုပြီးတော့မှအင်းပေါင်းဒါကြောင့်မို့ရင်းအရှင်များကိုပြောချင်တာကိုကိုဒီထောက်လျှောက်ပါတော်မမိပါနဲ့ဘယ်ကနေပါလဲထုံးလုံးတဲ့နေရာနေစားသုံးသူအထိပါတဲ့အတွက်ဆက်ဖြစ်စီနေတာတော့ကိုယ်လေးများအချင်းချင်းညှိနှိုင်းကြအောင်ကိုနေရှင်ညှိနှိုင်းဖို့ဒုနိုင်ငံမှာတိအားနေတာတရားနဲ့တောက်ညှိရတာတိတ်ခက်ညှိနှိုင်းဖို့လိုတယ်လို့ပြောတဲ့အတွက် transportation ကဘာတွေလိုလဲဆိုရင်ဒီမှာပဲ logistics chain မှာအဓိကတော့ supply chain မှာ transport မပိုင်မရဘူးရင်းနေမရှိလို့ရင်းလို့ပြောတဲ့အခါမှာခုနလို truck တွေမကောက်ပါဘူးလေဗျံနဲ့ပါတယ်သင်္ဘောနဲ့ပါတယ်သူတို့မရှိမရတဲ့အတွက်ကျွန်တော်အနေနဲ့ဆရာတော်နောက်ပိုင်းအကြံပြုချင်တာဒီဘာသာရပ်ကိုတည်လာစေချင်တယ် transportation management ဒီ transportation ကိုဘယ်လိုစီမံလဲဆိုတာစဉ်းစားရင်လွယ်အောင်လို့ဆက်ပါတစ်ခါနဲ့ပြောရမယ်ခုနှစ်ခုရှိပါအဲ့ဒါရရပြီဒီမိုင်းချင်းများခုနှစ်ခုတည်ချာနံပါတ်၁ကပစ္စည်းတွေမှားပြီရည်ထွက်နေမှန်မှုလို့ပြီးတော့မှပစ္စည်းရဲ့အချင်းညာမှန်မှုလို့ပုံတိုးတဲ့ပစ္စည်းတက်လုံးနေတဲ့ပစ္စည်းလုံးလုံးမရဘူးပြီးတော့မှနေရာနဲ့မှန်မှုလို့အချင်းနဲ့မှန်မှုလို့ဖောက်တယ်လဲမှန်မှုလို့ဈေးလဲမှန်မှုလို့ပါတယ်မှန်ကုန်ချက်တော့ပစ္စည်းရဲ့ရည်ထွက်ရဲ့သူရဲ့ condition ရဲ့ place ရဲ့ time ရဲ့အချိန်ရဲ့စားသုံးသူရဲ့ cost ရဲ့ဒါကြောင့်မို့ဒီပေါ်မှာအခြေခံပြီးတော့လက်တွေ့ကြကြဆရာတော်ဒီမှာဒီနေ့မနေ့ကတော့ဖုန်းလာကြတော့ဒီနေ့တယောက်လာတဲ့သူတွေအားပေးကြတာတို့နိုင်ငံမှာဘာလုပ်လဲလို့ပြီးတာလို့ပါတယ် work hard dream big သူသားဟာအိမ်မက်တွေပဲစီဝါလို့ကအိမ်မက်မက်တာချက်တင်တာနာမည်လို့တာလေအိမ်မက်မက်တာဘူးရတဲ့နာမည်တော့ဘာကြောင့်အိမ်မက်မက်တို့နိုင်ငံကြီးတူတရစီဝါလို့ဝါရှိနေအိမ်မက်မက်ပါကိုနိုင်ငံတူတရမယ်ကိုကုံကြီးတူတရမယ်ကိုမိသားစုတူတရမယ်အိမ်မက်မရှိရင်ဒီပဲမရှိဘူးနော်အိမ်မက်မြင်များမက်တယ်ပြင်းလို့တော့ဖြစ်မဖြစ် work hard အဲ့မဲ့ဒီနေရာမှာချက်တင်ပေးကြည့်work hard တို့တာရေးတာတကယ်တော့ work smart ရှိသည်မအလုပ်တွေလိုက်မလုပ်နဲ့တို့နိုင်ငံမှာတွေ့ရတာအားနေတာအဲ့ဒါဖြစ်နေနှစ်နှစ်ရှိ
ရှိသမျှလုပ်ပြီးလုပ်နေတော့ပြမလိုက်တာဘာဖြစ်လဲဘာမှမဖြစ်ဘာမှမဖြစ်တဲ့အလုပ်ကမလုပ်နဲ့အရေးပါတဲ့လုပ်ပဲလုပ်အယူရှိမှမဖြစ်စေနဲ့ဟိုကလည်းရေးကြည့်တယ်ဒီကလည်းရေးကြည့်တော့ဘာမှအရေးမကြည့်တော့အဲ့လိုဖြစ်တာမျိုးစဉ်းစားတော့ချက်တင်တာစီးပွားရေးလုပ်ငန်းရှိနေအားလုံးကကိုယ့်အတွက်အရေးကြီးဆုံး optimization အကောင်းဆုံးဖြစ်အောင်လုပ်ပါပစ္စည်းတွေတိုက်တွေ့ရအဆက်ပစ္စည်းတွေတဲတာပစ္စည်းတွေသုံးလုံးတာဒီနေရာမှာရေးကြည့်တာအခုခေတ်မှာ information ဒရင်းချက်တွေရရေးကြည့်နေနံပါတ်ရလူတွေအတူကုန်တော့ချက်ဒီမှာရှိတဲ့လူတွေအားလုံးကဒရင်းပြည်နေ DH ပမာဏမရှိတဲ့ DH DH နဲ့အဲ့ဒါနမူနာပဲတော့ဒါကဘာလို့မှ DH ကလုံးမှုနေပမာဏမရှိတဲ့ကုမ္ပဏီလဲ DH အဆင့်ရောက်နေဥစ္စာနာတော့အဲ့လိုဖြစ်တဲ့အခါမှာဆက်ဥစ္စာနာဟောပါလဲဆိုရင်ရေးကြည့်တာပစ္စည်းတွေကိုကာကွယ်ထိန်းသိမ်းတာပစ္စည်းတွေကိုတည်တာပြီးတော့ stock control ဒါရီယာလည်းကတော့လုပ်နေတာအဖွဲ့အစည်းတွေနဲ့ပတ်သက်လို့ orderly ယူတာပြီးတော့ပစ္စည်းတွေကိုအမြဲမမရှိလဲဆိုတာသိအောင်စူးစမ်းနေတာခင်ဗျားတို့အနေနဲ့ပို့တာနောက်ဆုံးပစ္စည်းတွေပုံမှန်တင်တာကိုယ့်ရဲ့ရေပေါ်မှာအဓိကတော့ဒီမှာအားလုံးဆက်ထပ်ပြီးမာဂျင်နာတော့ IT ကိုသုံးပါအခုခေတ်မှာ IT မသုံးတဲ့ logistic company အောင်မှာဘာ IT မသုံးတဲ့ကြရုံရင်ပိုက်ရှင်နေအောင်မှာပေါ့ IT ကိုမရင်ပါဘူးလေမျက်စိမြင်ပြီးတာလုပ်ပါမလုပ်လို့မဖြစ်တော့ဘူးလို့ဆရာပြောခဲ့ပါတယ်အဲ့တော့နောက်ဆုံးအနေနဲ့ပြောချင်တာတော့ခင်ဗျားတို့ဒီနေ့ကျွန်တော်နေတော့စိန်နာက logistics ဆိုတဲ့ခေါင်းစဉ်တက်ထားပြီးပြီနော်ဒီကြရုံရင်ပိုက်ရှင်ညာကိုဆွထားတော့ logistics နဲ့ transportation ဆက်ဆံအဲ့တော့ဒီညမှာကိုကတော့လူငယ်တွေအားပေးကျင်တာတခြားနေရာမှာလည်းအားပေးပါတယ်အလုပ်တစ်ခုလုပ်ရင် passion စိတ်ပါလို့လုပ်ပါသူများခိုင်းလို့မလုပ်နဲ့ဘူးကိုဒီလုပ်လို့တာဒီစီးပွားရေးလုပ်တာဘာကြောင့်လဲဒီလုပ်မှငါမလုပ်ရရင်ငါအိပ်မပျော်ဘူးအဲ့လိုဖြစ်အောင်လုပ်ပါတော့ passion အခုကတော့တော်ကြီးရော်ကြီးလုပ်နေတာများတော့စိတ်မပါတော့ကိုယ်နိုင်ငံမှာထင်တော့မအောင်ဘူးအလုပ်တစ်ခုကိုအမေးကြောင့်လုပ်ရမှာမလို့ရှင်းနေတယ်ကိုယ်စီပွားရေးတမန်တော်အမိကမနာတာနဲ့တော့အစိုးရမဟုတ်ဘူးတော့အစိုးရမှာတော့တည်တဲ့တိုင်ပဲမိတ္တာနာတာနေတာဘာမှမလုပ်တော့အမိပဲနာတာနေတယ်ဒါကြောင့်ဘာမှမဖြစ်တာအဲ့လိုမျိုးဖြစ်ဖို့ဆိုတဲ့အတွက်ဆရာတို့အနေနဲ့တယောက်နဲ့တယောက်အမိတွေဟဲဖြစ်နေတယ်ဒါကြောင့်မို့ logistics ရှိမှ transportation လိုတယ် transportation ရှိမှ logistics လည်းပေါ့တယ်အဓိပ္ပာယ် interdependent တော့logistics နဲ့တည်ပို့ဆောင်ရေးကအပြန်အလှန်တိကျနေတယ်ဆိုတော့ဆရာသတိပေးကြပါလိမ့်ဒီတော့ကိုကိုနေနဲ့ဖြစ်စီကျင်လာတော့ဘာပြရမလဲဆိုရင်ကိုမီနီနေနဲ့တော့အောင်လုပ် efficiency မကြစီပါနဲ့ခုနကတော့ပြောရဲဆရာတို့နားလေဒုနိုင်ငံမှာဖြစ်နေတာပြောတာပြောရဲနော်ဒီပိုင်ရှင်တွေပုံတိပါလိမ့်ဆရာတော်ကဖာနီရမုံပြလာတယ်ဖြတ်လိုက်တယ်ပုဂိပြီးလိုက်တယ်အခါနေရာလိုက်ပြီးနေရာတော့နေတော့ခါတော့ပြီးနေရာလို့သိကြဖြစ်ဒါရီကဘယ်လိုရှော့မလဲစဉ်းစားဖို့ကိုယ်လည်းအဲ့လိုပြောလိုက်ရင်ကုန်ကျစီတီကြားပါမယ် service quality တက်လာနေပြီအဲ့တော့ကိုကိုနေနဲ့မှာကျင်တော့ကျတော့ပြန်ရအောင်ပဲတော့ခင်ဗျားတို့ပြန်လာဗာနဲ့ပြန်မယ်ကိုယ့်ရဲ့လုပ်တရားပြားတဲ့ရှင်နိုင်တာရလုပ်တည်ဖြစ်ရမယ်ပြီးတော့မှကိုဒီချိတ်တဲ့လူပေါ့ဂျိဆက်ပြီးတဲ့ connected ထုတ်တဲ့လူနဲ့စားတဲ့လူကြောင့်ထုတ်ချိတ်ပြီးတာဘယ်လိုလဲဆိုခင်ဗျားတို့ပဲဒီရင်ပိုင်ရှင်ကြီးပဲဟိုဒီအဲ့တော့ဖြစ်တဲ့အတွက်ရေးကြည့်တာ transport ရှိမှ logistics ဖြစ်တယ် logistics ကောင်းရင်ထုတ်လို့လည်းကောင်းတယ်ရောင်းရမှုလည်းကောင်းပါတယ်ဒါပေမဲ့တယောက်နဲ့တယောက်ဘူးပေါ့အဲ့တော့နောက်ဆုံးနေနေမနေ့ရက်ကဒီနေ့အောင်ဆွေးနေတဲ့အခါမှာဆွေးနေကြပါအတန်ပြတော့ဒီအရာတွေအကြောင်းချက်တွေအားလုံးစူးစိပြီးတော့နိုင်ငံတော်တင်ပါလိုအပ်တဲ့အကြံပြုချက်တွေကိုရှာလို့လည်းတတ်နိုင်သမျှနောက်ပိုင်းလိုက်ပြီး
မိမျက်စုံသာမိပါဘူးဖြစ်စီကျွန်တော်ဟောဒီဒါနာကြီးကိုတုတ်တက်စေခြင်းတတော်မှုအဲ့လိုလုပ်ပဲဆိုတော့တခုပဲရှာသိပေးခြင်းတယ်ဒုနိုင်ငံမှာလည်းအားနေလို့အဲ့ဒါပါလဲဆိုအမိပါနေပါ focus are you saying ဘဝလေးလုပ်ခြင်းဒီဒီအားလေးလုပ်ခြင်းဒီဟာဘူးအလုပ်တစ်ခုတည်းကိုထူးချောင်အောင်ပူတော့ဟိုအလုပ်လို့ဒီအားလုပ်လို့ရစိတ်ပူလာဒီပွဲကြီးကတကယ်ကိုပြမန်းကားပြီးလောရဲပွဲလူတွေအများကြီးစွာရဲပွဲဒါကြောင့်မို့အဲ့လိုပွဲပြီးသွားတဲ့အခါမှာ follow one course until success ဒီတရားဒီအကြံဉာဏ်အများကြီးမပေးပါနဲ့သုံးလေးခုတော်ပြီအဲ့ဒီသုံးလေးခုလူကြီးတွေကိုတင်ပြလို့လူကြီးတွေကအဲ့ဒါကိုလိုက်တာတိုင်းရင်ကိုယ့်ရဲ့စိတ်ဓာတ်ကြီးတိုးတက်ရင်ဒါကျင့်တတ်ကြမဟုတ်ဘဲနဲ့တရားတော်အကြံတော်ပြုရင်ဘုရားမအာယုရှိပါဘူး။ကိုယ်ဘာရှိနေမှာကြီးနေ။တော့ရှိနေ။မိမိကိုယ်မျိုးလဲ focus လုပ်ပါအာယုတော်။တခုအကောင်းဆုံးတင်းမြစ်တော့မယ်စမ်း။ပုံမလုံးနဲ့တို့နေကမှာတော့ဆမ်းနေ။တခိကစီဝါရေးအဆောက်အဦပြက်ခဲ့တော့။တတိဒီအာယုဘာလို့လဲလို့မေးရင်ဘာလို့ဒီမှာမသိဘူး။ဟုတ်တယ်လို့လာလို့ဒါစီဆိုင်ဖွင့်လားဖွင့်ဒီမြန်ဖွင့်လားဖွင့်အဲ့တော့မလုပ်တာဘာမှရှိမလုပ်တာဘာမှမရှိဘာမှရှိတဲ့ဆို focus မရှိဘူးသတိထားလို့ကိုကူကလည်းဟိုအရေလုပ်ဒီအရေလုပ်ပေါ်သမျှလုပ်ပြီးလိုက်မလုပ်နဲ့တကိကဘယ်တော့လိုက်အစိုးရတန်တာတော့လိုက်တာအဘလို့ခေါ်လိုက်ချမ်းသာအခုတော့ခေါ်စရာအဘမရှိဘူးတော့ကိုယ်ကလည်းလုံးဝမလာကိုထူးခြင်းနဲ့လုံးဝလုံးဝမလာအဲ့ဒီ focus ကိုဖြတ်ဖို့လိုတယ်ဒါကြောင့်မို့တဲ့ကိုဆောင်ထုတ်တဲ့လူတွေအားလုံးကပစ္စည်းတွေုံနဲ့ပုဂ္ဂိုလ်ကိုအကျဉ်းတတ်တယ်ငါပစ္စည်းတည်းနာမဟုတ်ဘူးငါရှင်နေရပစ္စည်းတည်းနာမဟုတ်ပဲနဲ့ငါရှင်နေရပါလို့နေတယ်ချိတ်ပြီးနေတာစီဝါရေးအောင်မြောင်ငါလုတ်ပြလုံနေတာကိုမမေ့ပါနဲ့ဘာတွေလုံနေလဲဆိုရင်ထုတ်တဲ့အချိန်ကနေစစားသုံးတဲ့အချိန်ရောက်တဲ့အထိငါလုပ်ပြီးနေတာအဲ့လိုလုပ်တဲ့အခါမှာငါအဒီကိုယ့်ကုမ္ပဏီကို quality management ဒါလေးတော့ဆရာအချိန်မရတဲ့အတွက်ဆရာဖြစ်စေချင်တာကတော့တော့ဒီအတွေ့အကြုံမြောက်လို့စီမံတဲ့အခါမိမိကုမ္ပဏီကိုစီမံတဲ့ပုံစံနဲ့မှန်ကန်မှုတို့ရလို့ဆရာပြောချင်ပါတယ်အဲ့လိုလုပ်တဲ့အခါမှာစီဝါရေးအတွက်ချိန်ကန့်အောင်လုပ်ပါပြီးတော့မှဒါနဲ့မကျေနပ်တဲ့တော့ဒီရင်ပိုင်ရှင်တယောက်အနေနဲ့မကျင်တတ်တဲ့ရပစ်စီကြီးတော့ဟုတ်တယ်ရင်ပိုင်ချင်းကြီးတည်းလိုချစ်စီကိုပိုင်နဲ့လိုချစ်စီရင်ပိုင်ကြီးရင်ဒီမကောက်တနည်းတိုင်းရင်ပိုင်နဲ့လိုချစ်စီကြီးအခုဆိုရင်တိရတဲ့ပစ္စည်းတွေကိုနော်ကျွန်တော်ရင်နဲ့ပို့တာမဟုတ်တော့ဘူးပုံစံတစ်မျိုးနဲ့ပို့နေတဲ့ခါကြတော့ကို့အနေနဲ့ကိုမရှိရင်စီးပွားရေးကတော့မပြောသမီးနဲ့ခမရတော့မရှိရင်ကိုအနေနဲ့အသက်မရှင်နိုင်ချစ်ဒီမမရက်ပြီးနိုင်transport machine logistics machine ဒါကြောင့်ကိုကိုချိန်မှာအရေးကြီးဆုံးဖြစ်လာတဲ့ကိုဒီသူများလိုချင်တဲ့ပစ္စည်းကိုလိုချင်တဲ့အချိန်မှာလိုချင်တဲ့နေရာမှာပေးနိုင်တဲ့လုပ်ငန်းတွေဖြစ်တယ်ဆိုတော့မပြီးပါဘူးဒါကြောင့်မို့ဒါတွေကိုကြိုးစားပြီးပါလို့ပြောတယ်အောက်ဆုံးနေ့အရေးကြီးတာကတော့အခုခေတ်မှာမဖြစ်လာဘူးမပြီးတဲ့ e-commerce ဒီနေ့ဖြစ်လာအခုခေတ်မှာဒိတာပစ္စည်းတွေပို့တာကားနဲ့ပို့တဲ့ပစ္စည်းတွေမဟုတ်တော့ဘူးဒရုန်းနဲ့တော့ပို့နေဟုတ်ကဲ့အခုကမှ online shopping တွေလုပ်နေတယ်ဒီတော့ဒါပေမဲ့ဘာကြီးဖြစ်ဖြစ်အခုတိမပြောက်သေးတာတော့ရင်းနေမပြောက်ဘူးအခုတိဒီမှာတော့လုပ်ပြီးပြောက်မှာမဟုတ်သေးဘူးညီမကြီးနေရှိမှမဟုတ်နဲ့ e-commerce ဘလောက်ကြီးတိုးတက်အချိန်တိုင်းတော့ပစ္စည်းတွေကားနဲ့တရားမှာတကြောင်မို့မာဂျင်နာတော့ခမားတို့ရဲ့အလုပ်ကပိုပြီးအရေးကြီးတဲ့ဆောင်းတိပေးကြပါလေခုလိုချင်းပြီးနောက်တော့လည်းကျေးဇူးတင်ပါတယ်နောက်ဆုံးနေ့သတိပေးကြတာဒီမှာရှိတဲ့ဒီပွဲကြီးကိုလုပ်ပေးတဲ့လူတွေလောကကျုံနတ်ဆရာသတိပေးကြတော့မမေ့ပါနဲ့တော့ determination today success tomorrow ဂရိမာဆွဲနဲ့လုံးပဲ
ตอนนี้ฐานช่างดีน้องมณีด้วยนักผ่านด้วยเอามีมูยาวช่างมันจ้าจินาเราทีนี้นี่เว้ยมาตอนนี้ฐานช่างจังอาจารย์นี่ดูจังไอ้ลูกอาจารย์นี่โอ้ยู่ไหนน้องเชกูไหนกันด้วยมันยี่จีเอามีมูรียาลิมิโนจะอยู่สาวอะไรอยู่ที่มันอารมณ์จิตကျောင်းကြီးပရော်ဖက်ဆာဒေါက်တာအောင်နှောသက်အား MTLC ဥက္ကဋ္ဌသံဝေအောင်မှကျေးဇူးတင်စွာဖြင့်ဂါရဝပြုမှတ်တရလက်ဆောင်ပေးအပ်မည်အစီအစဉ်ဖြစ်ပါလေရှင်။ MTLC ဥက္ကဋ္ဌဆရာသံဝေအောင်အားလေးစားစွာဖိတ်ခေါ်ပါလေရှင်။ဆရာကြီးပရော်ဖက်ဆာဒေါက်တာအောင်ထွန်းသက်အားအထူးပြင်ကျေးဇူးတင်ရှိပါကြောင်းကျွန်တော်ပြောပြချင်ပါတယ်ရှင်။